ဝမ်းနေတယ်ဆိုတဲ့အဆင်မဟုတ်ဘူးဗျာကျွန်တော်ဆိုအရင်စုနေတဲ့သဘောမျိုးဖြစ်တယ်ယူကျုံမရဖြစ်ရတယ်ဗောနော်လူရှာရှာပါပါဗျာဒီလိုမျိုးအဖြစ်ဆိုတာဖြစ်တော့ဖြစ်ခဲကျွန်တော်နိုင်ငံမှာတော့ကျွန်တော်ကြားဘူးတော့တိတ်မရှိဘူးဗောနော်ရန်ရှာပါတဲ့ accident ဗောဆိုတော့ကယူကျုံမရတော့ဖြစ်ရပါတယ်ပြီးတော့ကကျတော့ तू ကဓာတ်ရလည်းလုံနေတယ်စိတ်ပက်တွေပါလေရအောင်ပရိုတင်းတွေလည်းအွန်နေတယ်ကြားတယ်အဲ့တော့တွင်မှာလေရင်နဲ့ခကြီးသွားဟိုမှာလဲရှောက်လေပင်မပြန်လာတဲ့အချိန်မှာဘောလုံးကန်ပြီးနားလိုက်တဲ့အချိန်မှာရေခဲရေတောက်ဆိုတော့အဲ့ဒီဟာတွေကတိုက်ဆိုင်မှုကကြောက်စရာအင်မတန်ကောင်းသွားတာပေါ့နော်အဲတကယ်လို့များဆိုကျွန်တော်စိတ်ကူးရင်ကြည်တာပါသူများစင်ကာပူမသွားခဲ့ဘူးဆိုရင်ဒီလိုမျိုးဖြစ်လာမှာမဟုတ်ဘူးဒါမှမဟုတ်စင်ကာပူသွားတယ်စစ်ဘက်ထွက်အောင်ဒါရက်မလုပ်နေဘူးဆိုရင်လဲဒါမျိုးဖြစ်လာမှာမဟုတ်တယ်လို့နားလိုက်တဲ့အချိန်မှာအဲရေခဲရေမတောက်ဘဲနဲ့ရိုးရိုးရေသာတောက်လိုက်မယ်ဆိုရင်အဲ့လိုယူကျုံမရဖြစ်တာပါ။အရင်တိုက်ဆိုင်လုံးအားကြီးတယ်ဆိုတဲ့ခါမှာသူ့ရကံတရားလေထူးဆန်းနေဗျ။ဒီနိုင်ပိုင်းတော်တွင်းမှာကိုက Facebook မှာမြင်နေတွေ့နေရသေးတယ်ကျွန်တော်တို့စားလိုက်နောက်လိုက်ပေါ့နော်။ပြီးတဲ့ခါကျအင်မတန်လိမ်မာတဲ့ငငယ်လေးပါ။သူ့ဝင်ကဆိုသူ့ကိုရမ်းချစ်ကြတယ်လေ။ကိုနေတော့ဆိုညီလေးသူ့ဆိုညီလေးငယ်လို့ခေါ်ကြတာ။ညီလေးငယ်ညီလေးငယ်နဲ့ရမ်းချစ်ကြတာ။အာရန်ချစ်တဲ့အတိုင်းတာထီအောင်လဲသူကလိန်လဲလိန်ပါတယ်ပြီးတော့ဆူဆူမိုက်မိုက်ထဲမှာလည်းမပွားဘူးတော့သောဆာဆာလည်းမဟုတ်ဘူးဗျအဲ့တော့အင်မတန်မှနဲ့မျောစရာတကယ်ကောင်းနေဗျပြီးတော့တကယ်ကြိုးစားတဲ့လူတယောက်ဖြစ်တဲ့အတွက်အနည်းများလောကအတွက်လည်းတော်တော်နဲ့နာပါတယ်တခြားကတော့ဒီဟာပေါ်မှာမူတည်ပြီးတော့စင်ကျင်စရာဆိုတန်ဝေကရစရာဆိုတာတော့တခြားကမရှိပါဘူးအသက်ငယ်ငယ်ကြီးကြီးတင်မင်းကတော့ခေါ်ခြင်းနဲ့ချင်းခေါ်มาပဲဆိုတော့ကျွန်တော်တို့ကအကုသို့နည်းနိုင်သမျှနည်းအောင်နည်းအကုသို့များနိုင်သမျှများအောင်လုပ်ဆိုတဲ့ဟာလေးပဲကျွန်တော်တွေးမိပါတယ်။ကျန်တာတော့ဘာမှမရှိပါဘူး။အော်ဟာမင်းသွေးကိုကြတော့လေအမတိတိချင်းပဲစိတ်တော်တော်မကောင်းပါဘူး။ဒီဂျာတော့ Facebook အခုပေါ်လာပြီဆိုတော့ Internet ကနေပြီးတော့သိရတာပေါ့နော်။သိရတော့တော်တော်လေးကိုစိတ်မကောင်းပါဘူး။ကိုနဲ့လည်းအရင်ကြီးတော့လည်းမခင်ပါဘူး။အတူတော့အတူလာလည်းမရှိပါဘူး။စကားတွေလည်းအများကြီးတွဲမရိုက်ဖြစ်ပါဘူး။ဒါမှမဟုတ်လေရှင်ကတော်တော်လေးကိုမကောင်းဘာလို့လဲဆိုတော့သူ့အသက်အရွယ်လေးနဲ့ဘောနဘာမှလည်းတရင်မကြဘဲနဲ့ရုပ်ထည်ကြီးဖြစ်သွားတဲ့အခါကျတော့ဟိုသူ့မိဘတွေမပြောနဲ့ဟိုတောင်မှမခံစားနိုင်အညာဆိုတိပြီးတော့လေရှင်ထဲမှာဘယ်လိုမွန်းကျက်ပြီးတော့ဟိုဘယ်လိုကြီးဖြစ်သွားပြီးတော့အဲ့လိုကောင်မရတာညာနှစ်နာရီထိုးရတယ်အာမနေ့ကလည်းမခိုင်မှာနိုင်စင်းနေဆိုအခုဒီအရေးကိုမောရသေးဘူးမနေ့ကလည်းစိုးကြီးထားပြီးမိကက်ဒီပါပြင်ရတော့လေဆိုတော့မနေ့ကနိုင်စင်းကလည်း day or night ကလည်းကိုနေတိုးတိုးစတူဒီယိုမှာပဲရိုက်တယ်ဆိုတော့အာဟိုကသူတို့ရှိမှာဖျားကန်းလေးရှိတယ်လေကိုနေတို့တို့ရှိမှာဖျားကန်းလေးကရန်လဲတက်ပေပါတယ်ပြီးတော့ aircon နေပါနေအကြအနရန်လဲကောင်းတယ်ဆိုတော့အတန်နေပါလဲလုံတယ်ဆိုတော့လေကိုဖျား oxygen ခိုးရင်လဲအပြင်ကရိုက်တာအနောက်ဆက်မဖြစ်ဘူးပေါ့နော်တချို့အိမ်တွေကြတော့ကိုကနည်းနည်းဖျားစာရွတ်ပြီးတော့ဟိုကဖြစ်လာရင်သူတို့ရိုက်နာအနောက်ဆက်ဖြစ်မှာဆိုလို့လေဆိုတဲ့ခါကျတော့အဲ့ဖျားစင်လေးမှာမခံရအမြဲတမ်းကိုနေတို့တို့ရှိမှာခဏခဏရိုက်ဖြစ်တယ်တော်တော်လေးမြဲမြဲရိုက်ဖြစ်တယ်ရိုက်တိုင်းလဲမခံအဲ့ဒီရောက်မှာပဲဖျားစာပထန်းကိုရွတ်ဖြစ်ပါတယ်မနေ့ဆိုလဲအလုပ်တွေရှုပ်နေမရွတ်ဖြစ်ဘူးလေဆိုတော့အဲ့ဒါမနေ့ကတော့အဖေအားစားလေးယူပြီးသူ့ကိုအရန်သတိရပါတယ်။အဲ့ဒါနဲ့သူ့နာမည်လေးနဲ့ဒီချာချာလေးသူ့ကိုအမျှရပါတယ်ပေါ့နော်။ကိုကပထန်းချမ်းယူပြီးတော့အမျှရပါတယ်ဝေပြီးတော့ဆူတောင်းပေးလိုက်တာပေါ့နော်။ကောင်းရမွန်ရရအောင်လို့လေ။ဟုတ်ကဲ့ရှင်အရန်နှမျောစရာကောင်းပါတယ်။အသက်ငယ်ငယ်လေးမှမှအများကြီးပံ့ပိုးနိုင်တဲ့ပတ်ဝန်းကျင်လည်းရှိတယ်။သူကိုယ်တိုင်လည်းစူးစမ်းနိုင်တဲ့အခြေချင်းတွေလည်းရှိရတဲ့စူးစမ်းခွင့်မရတော့တာဒါဆုံးရှုံးမှုတစ်ရက်ပါပဲ။အနုပညာလောကအတွက်လည်းဆုံးရှုံးမှုပါပဲ။နောက်မိခင်မိဘအတွက်ဆိုရင်တော့တော်တော်ယူကျုံမရဖြစ်မယ်ဆိုတော့ကိုချင်းစားလို့ရပါတယ်။အဲကျမကတော့သူဖြစ်သွားတဲ့အနေထားလေးကိုလေတည်တည်ချာချာလေးဒါကြတော့ဟို celebrity တယောက်ဖြစ်သွားတဲ့ကိစ္စဖြစ်တော့ဒါဟာပုံဖော်လို့အကောင်းဆုံးပဲပေါ့နော်။ဒီလိုမျိုးမာရင်းမှုအတွက်အသက်ဆုံးရှုံးသည့်အထိထိခိုက်နိုင်တယ်ဆိုတာကိုဆရာဝန်တွေနားလည်တတ်ကြွတဲ့သူတွေက 3D နဲ့ပုံဖော်ပြီးတော့အဲ့လို online နေပိုင်းမှာတော့ဖြန့်စီချင်ပါတယ်။ဒါဟာအများအတွက်အကျိုးပြုပြီးတကယ်အရေးကြီးတဲ့လိုအပ်လို့ပေါ့လေအဲ့လိုမျိုးဖြန့်ဝေတာမျိုးဖြစ်စေချင်ပါတယ်။အဲတသားတို့ကြောင်းမှာဆိုလို့ရှိရင်လည်းအရန်မောနေတဲ့အချိန်ဆိုရင်ရေပေးမတော့ဘူးပြီးရင်ပေးလဲမအိပ်ဘူးတော့ habit ကအရန်သွားနေတော့မယ်ပေါ့နော် blood circulation ကလည်း low at rate တများမြင့်ပြီးသွားနေတဲ့အချိန်မှာသူကရေတအားငတ်ရင်တောင်မှအာဆွတ်ရုံလောက်ပဲတောက်ခိုင်းတာမောရင်တောင်မှဒီလိုဒူးပေါ်ထောက်ပြီးပဲကုန်းတာမျိုးလောက်ပဲအောက်မှာလဲချလိုက်တာမျိုးဟိုပေးမလုပ်ဘူးပေါ့နော်ဆိုတော့ဒါတွေကလည်းဘာကြောင့်မလုပ်ရတာလဲတော့ဒီလိုမျိုးတအား habit မြန်ပြီးအရှင်တအားများနေတဲ့အချိန်မှာရေခဲရေကိုကျုံယုံပြီးတောက်လိုက်ခြင်းအပြင် body ထဲမှာဘာတွေဘလို့ဖြစ်သွားတာလဲဆိုတော့
3D เนี่ยရှင်းပြတဲ့ဟာမျိုးလေးပေါ့ကျွန်မတောင်းဆိုချင်ပါတယ်နားလည်တဲ့ဆရာဝန်ကြီးတွေလေဒါလူတိုင်းအလွယ်တကူဖြစ်သွားနိုင်တဲ့အန္တရာယ်ဖြစ်တဲ့အတွက်အားလုံးအတွက်လည်းပညာပေးရရောက်တာပေါ့နော်ကုသိုလ်ယူရလည်းရောက်ပါတယ်တကယ်တော့စိတ်ထဲတော့မကောင်းတော့ပြီးတော့မင်းတို့ရစိတ်ဓာတ်ကောင်းလေလေစေကောချစ်ချင်တယ်လို့ဖြစ်သွားတော့ဘောနော်စိတ်တော်မှာအားလုံး